စတော့ကကိုရဲသွင်းတဲ့ချင်းခက်တယ်ထင်တာဟိုကြီးမြင့်လို့အရန်ဝင်မြင့်တာပဲတော်တော်ဝင်မြင့်တာပဲတဲ့မလားကျွန်ဆိုကြည့်လိုက်မှကျွန်တကယ်ဆိုတော်ဆိုဆိုတယ်တဲ့လားကြီးကျွန်တော်မြင့်မြင့်တယ်မဆိုနိုင်တော့ဘူးအဲ့သူအဲ့နောက်ဆုံးဟိုမှာလေထပ်ပြီးဟာပါထပ်တဲ့အချိန်ဟာထပ်တဲ့ဒီရဲ့ဒီမှာတော်တော်တက်နေပြီးဆိုစရင်မောပန်းလာကြအစိုးကနေထပ်တဲ့ဟာအဲ့ဆိုမရတော့ဖြစ်နေကိုပြန်စင်းပြန်စင်းအဲ့ဒီဘုတ်ခက်ဒါပေမဲ့အဲ့ဘုတ်ခက်လိုက်မှတ်တာအခက်ဆုံးကဟိုပါဗျဟုတ်တယ်ကိုငှက်ချင်တော်ခတ်တာပဲကျွန်တော်အဲ့တခြင်းကိုစရလေအဲ့လောက်မထင်သေးလားဘာလို့ဆိုတော့ကြားနေကြတခြင်းတော်လေးနားထဲမှာရတယ်အဲ့တခြင်းကလေမရရင်စူဖို့အောင်လွယ်မှာမဟုတ်ဘူးကျွန်တော်ထင်တယ်လေကျွန်တော်တော်တော်ကြီးကိုလေအယူစုဖြစ်နေတခြင်းမလို့သေးလားအဲ့ဒါဆိုတော့တော်ခတ်တာပဲတော်လေးတော်ပဲဗျာသိလားအဲ့ကိုရွှေကလည်းရမ်းတော့တာပဲနော်ကျွန်တော်ဘယ်တော့တော့တွေးလဲဆိုရင်အဲ့တခြင်းကိုလေငူရင်းတော့မအဲ့လောက်ကောင်းမလားမသိဘူးနော်စာသားကလေသိလားအရန်ချိန်ဆမိလုံအောင်ကြီးရောလေသူ့ရဲ့ဟောပေါ်တော့မူရင်းစားတော့ကျွန်တော်မကြောက်ဘူးဒါပေမဲ့အရန်ကွက်တိတော့လေတိလားအဲ့လိုတနည်းစားလွယ်များဆိုရဟာကိုလေလောက်ထားနိုင်တာမို့နော်ကိုငကဆိုတာပိုတော်ဘွားဖြစ်တယ်ပြီးတော့ခေါက်ခေါက်လေသူကမတူးပြာတိလားအဲ့ဟိုဘယ်လိုပြောမလဲသူအဲ့လိုညီရဲ့ပုံစံတွေပါအများကြီးပဲဗျာအဲ့ဒါကိုအရေးတဲ့အဲ့ music producer လေအတိကျတိလားအဲ့လိုဆော့ကြီးနေလားတိလားအဲ့အဲ့နာအာအာအိုးအိုးအဲ့လိုလိုက်ဟာတေးရတယ်မအတိချရှူရတယ်ဟာချုံဟောညလေအဲ့လိုအဲ့ဒီညလို17နာရီ17နာရီလောက်ရောလို့မထင်လားဟုတ်ဆိုရဆိုရအဲ့ကြောင့်အဲ့တချင်းဆိုရင်ဟိုကလေဘယ်လိုပြောမလဲဟိုကလောက်ဘွားနောက်မှတိလားကိုမမမတိအောင်လို့သူများမချင်အောင်လောက်ဘွားနောက်မှတချင်းကီးဝင်အောင်နှုတ်တဲ့အောင်ပန်လေဟိုလောကအဲ့ဘွားကတော့ပမာရတခက်ဆုံးပဲဒါပေမဲ့အဲ့ကျွန်တော်လုပ်ဆောင်လို့ဘူးလို့သူကလာတဲ့ပြော်လောက်ထားပြီးသားလေဟိုကကျွန်တော်ပေးသူတို့ကြည့်ကြပြီးသားကျွန်တော်ဘလို့လောလောက်တက်လဲဆိုတော့ဒီအလုံးစင်ပြတ်လောက်ခိုင်းတာဟုတ်တယ်မလားကျွန်တော်ကညီဆိုရဲဆိုရင်အဲလောက်ခိုင်းတယ်အဲပြီးရင်မိုက်ဆိုရင်ကျွန်တော်ဘယ်ဘက်ကင်တက်တယ်ဆိုရင်သူညာဘက်ကင်ခိုင်းတယ်အဲဒါမျိုးလေဆိုတော့ကျွန်တော်တိတ်လောလောက်စားမလို့သူတို့စီစဉ်ထားပြီးသားဝတ်စုံကတော့တခြားဟိုကတော့မရှိပါဘူးကျွန်တော်သူတို့လုတ်ပေးရတာပါပဲအဲဟိုကသူရဲ့ကောင်းဝတ်စုံဆိုတော့ဟိုဖြစ်ပါတယ်လို့ကောင်းမှာဒါပေမဲ့ဟုတ်တခုတော့ရှိရပရမတရက်တော့နည်းနည်းလေးရဲ့ဟာကြီးတော်တော်လေးရဲ့တော်တော်နည်းနည်းမို့တော်တော်လေးရဲ့ကျွန်တော်အခေါင်းကြီးမူးပြောတာအပြန်တော့ခေါင်းကြီးကောင်းလို့ကြိုက်ရဟာသူမရောက်ထင်းနေဒါနဲ့ကျွန်တော်ဆက်လို့ဘူးတော့လွဲပါမလားကျွန်တော်အဲ့လိုဖြစ်သွားလန့်သွားငါရပါမလားတော့တွေ့ဟုတ်ဘယ်လိုမလဲအိုလေအုပ်လိုက်တော့လေတလားအဲ့မနည်းသွေးပြောက်ပါသေးလားဟာဒုက္ခပဲတော့ဖက်ရှူကကြက်တကယ်တော့မကြက်ပါဘူးဒါပေမဲ့စိတ်ပေါ်စိတ်ကလေကြက်နေပြီလို့ထင်နေပြီကျွန်တော်တရားအဲကျွန်တော်မသိဘူးအဲမသိဘဲနဲ့အဲပြန်တော့ညပြန်ကြတော့ကျွန်တော်ဘွားတဲ့အဲ့ဒါတဲ့ကိုရီတိုးရဲဆိုတော့ကျွန်တော်ဩော် तू ဟော तू တွေ့သွားတယ်ဗော तू တွေ့ထားတယ်ဗောနော်အဲ့လိုပဲထင်တာကျွန်တော်ဖိရောက်ခါကြောင်ပဲနေပေါင်းလို့မင်းကဘလို့တွေ့ရလဲ तू ဟောတော့ဘာလို့တရားတွေ့လဲမတွေ့အောင် तू ကလောက်ထားရလေအခန်းနေလဲဟောလောက်ချားလာဆိုတော့ तू ဘယ်လိုများတွေ့ရလဲမသိဘူးတွေ့အောင်လုပ်လိုက်မယ်မင်းဘလို့တွေ့ရလဲဆိုတော့မတွေ့ဘူးလေဟာမတွေ့ရမြေပါကိုရီတိုးပြောဘာတည့်ရလဲကိုရီတိုးရဲ့အာစကားအတန်နဲ့ဆိုတော့ဟာအဲ့ဆိုပရိသတ်ကိုကြာလိမ့်လို့မရအောင်လို့သူကလည်းဟိုပရိသတ်ဆိုတော့လေကျွန်တော်တော့မသိဘူးဟလာဘယ်နာအော်ဒီယန်တွေ့လို့လားဟလာဟာမိုက်လာလာအဲ့လိုအုပ်တော့တွေ့တွေ့သေးရလားတော်တော်အုပ်တာနော်တော်တော်အုပ်တာမှလေမလွှဲဘူးနော်တကယ်တော့လေတော်တော်အုပ်တာမှလေဒီလားအာကိုကတော့ဟောတော့လောက်ဆိုတော့ရယူထင်တယ်တဲ့မတက်ရှိရအောင်ကြက်နေပြန်လားသိဟာမဟုတ်အဲ့ရှိပါလားအုတ်ချပါပြောဟာပြီးရအစေပဲတဲ့မလားနောက်ပါရောဟာဖြစ်သွားပါတယ်စိတ်ဖြစ်တာပါဒီကဒီကအဲ့လောက်ယူတော့လည်းမဟုတ်ပါဘူးရည်လေးရည်ရအဲ့ဝတ်စုံသွားအစတော့ကကိုရဲသွင်းတဲ့ချင်းခက်တယ်ထင်တာဟိုကီးမြင့်လို့အရန်ဝင်မြင့်တာပဲတော်တော်ဝင်မြင့်တာပဲတဲ့မလားကျွန်တော်ဆိုကြည့်လိုက်မှကျော်တကယ်ဆိုတော့ဆိုးဆိုးတယ်တိလားကြီးတော်မြင့်မြင့်တယ်မဆိုးနိုင်တော့ဘူးအဲ့သူအဲ့နောက်ဆုံးဟိုမှာလေထပ်ပြီးဟာပါထပ်တဲ့အချိန်ဟာထပ်တဲ့ဒီရဲ့ဒီမှာတော်တော်တက်နေပြီးဆိုးစရင်မောပန်းလာကြအစိုးကနေထပ်တဲ့ဟာအဲ့ဆိုတော့မရတော့ထင်းနေကိုပြန်စင်းပြန်စင်းအဲ့ဒီဘုတ်ခက်ဒါပေမဲ့အဲ့ဘုတ်ခက်လိုက်မှတ်တာအခက်ဆုံးကဟိုပါဗျဟုတ်တယ်ကိုငှက်ချင်တော်ခတ်တာပဲကျွန်တော်အဲ့ဒီချင်းကိုစရလေအဲ့လောက်မထင်သေးလားဘာလို့ဆိုတော့ကြားနေကြတခြင်းတော်လေးနားထဲမှာရတယ်အဲ့တခြင်းကလေမရရင်စူဖို့အောင်လွယ်မှာမဟုတ်ဘူးကျွန်တော်ထင်တယ်လေကျွန်တော်တော်တော်ကြီးကိုလေအယူစုဖြစ်နေတခြင်းမလို့တိလားအဲ့ဒါဆိုတော့ခက်တာပဲတော်လေးတော်ပဲဗျာတိလားအဲ့ကိုရွှေကလည်းရမ်းတော့တာပဲနော်ကျွန်တော်
belah orang dua leh so, ada cium ni. Mungkin awak alam kau mahu nanti no, sahaja leh di la. Ayah cium sama ni orang jual ni. Tu ye, apa no? Mungkin sahaja cium macam jauh dah. Ayah kuat tu leh di la. Alloh, tadi zah luar ni asalnya ha gol ni, lupa ni nama no. Kunga kau sura, orang wajib dia. Betul kau kau leh tu ambat dua ya di la. Ayah ho, alloh zaman tu. Aloo, ni ye bangun ni wajah, amnya hai bebe, alau, ye ay music baru jalan, tiga, tiga, alau, saya jinnya lah, jila, alah, ayna, ah, ah, oh, oh, ayu lai wah, hati ya, dia, ayu cia, cia, ayu wah, ayu, oh, nyale, ayu, ayu nyale, setanai, setanai, lalu, lalu macam ni, ha, suai, suai, ayu, ayu cian suai, wah ni, berjam ni, wah, lebuan, nama, tiga, ku mama tiang, lu tu nyama tiang, lebuan, nama, tak cian kiu yang, kenut dia, apa ni, ulu wah, ayu bukan apa macam ni, ada kesemua. Eh, ya, pak tua kali, pak pi lor, cina u, khususnya ni apa pi, pi curah ramah tu apa pi lah, pi lor, rest ni kali, suji lagi dah wah, tiap malam, khamal ni mesti full no, saya tu pas, iya ni cakap aja ni, kuri dulu bawa lor, tiap malam, tapi bawa lor aja, tapi lupa bawa dah mana ni, tapi eh, cakap suji lor ni. Habu susu tu tu yang, ane susu ane susu le, jom jom ni, ane jom ni, oh, nanti kalau biasa susu ni, pin cuci nak hangi le, ah, ah, hulir hulir, ah, sah ni biasa susu, eh, ada buka lah hulir, oh, ni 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 lah hulir biasa ni, cari ni ni, jono mama ti awam, belum ni, lew lewa, lew, cuci, semua orang lewa ni, no, ayah jaro, jono mama ti ni, tak cahlu luti awam, he, lew ni ni, luti na be, tu je, tapi jadi luti ni dia mana. Jasa alam mewah, tu tua ni, cina ni ni jual hal ni, dia ni wine wine ni, dia tua ni, tua tua pressure ni, ni hupa gua boleh dia mula, tu tu saya, wah wah, kupu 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 ni kena banyak tu, ha kupu ni, alam kau kupu banyak dia lah, tua pressure ni hupa gua boleh dia, wah kau ni jijau, dia hupa ni mana ni mula, cipio cina jijau jenah, tua dia, ni ya alam alam jijau lo betul, oh. Alau jam ye dulu jangan mati, dah macam biar ye kerja mahuk dia tu tu ni ada senarai ni ni malah bah, so biar tengah ni wang mesti udah bosom macam la, tapi jadi lo biar, bela biar mana asal ni, tu a, cuma tengah ni macam ni, macam ni macam jono, di tengah ni macam jono mana ni tu dia bersih a, macam tu dia bersih a, jangan lu jono mati u, tiang mah, jono mati u. Tu awalnya cina, bahin si awalnya so, walaupun cina tua suro, kalau music blues awalnya cina ru, tiap, cina tengen cina pun boleh, cina ru, ayang ni ada puai tua suro jadi, ada music so, dia puai dia be suro tua, apa susah minti barek, wah mintan jangan mintan di mana, ku puai dia be ha, ha, tua tua le mintan jangan mintan di mana, so ha, so macam pilih dengan di mana pilih boleh, so, hujan lu cuma sih tu lah, tu, tu cina ni cina ru, cina si suro lah, pas di mana suro, tu tua suro mian. Tu tiang, tu sura, jangan jangan sura biar lapau nak. Tan jauh jangan yang awal, bah jangan emak pi ari pi gomib, bah so mian tengah jalan buat dia kalau so buat dia mian tima beli beli, ah kah mian pun buat dia buat dia mula. Ha, mian so tan jauh jangan buat dia, eh boleh lah walau awal, eh kah jauh jadi, bah so walau jauh luar ni dah bah jauh jalan dia, dia tengah sini nama dia di luar sini, eh jangan dia, tapi tua le cina tang mamiu, tua cina tang jauh miam hau, cina tu ti so, eh mah tua le cina ti je ni bila, tua ti je ni, tapi tu mesti yudi lah, mesti tu jual le ni jauh ti eh, pihon ada ni ada cina le, wali, ku wana lu cina ni, wana lu cina u, semua lu do, nak gua apa mimi dah gigu tete ni tu lah, tete no cina mah, cina tete siapa masih lu jangan mau bi, aku jang semua bi lu gua lu, mau dia sini le, mungkin dia suruh miam lu, ah. Tak, itu semua mah biasa ni. Asal tu kamera macam tu, awal itu, kau dah ni semua lu, ai ni macam tu sebab suji lah. Eh, hold it, tak kamera macam tu, jangan mama video jangan tu lem, eh jangan tu lah jual lewa lah, eh jangan lu. Eh, dan ni tak kamera macam tu, jangan dia ini awal, hai dia jangan dia macam pun orang tu so, tu lah emak jual lewa je ni, tu lah. Tu lah, tu mesti dah. Eh, ni awal lu ni ni tu lah, jadi tu lah, jangan pahmi wara balai so. Hanga TV ni, tu esok ni cakap lama faham juga. Cuma kalau kajian sehari oh, baju kalau dulu lama lama ini jadi, eh, ibu tua lama ni ya, eh, ajang dia tua le. Macam ni lah, kau ni, cakap ready lah, cek cek tua lama, lama lama ini je yang baru. Kalau ni, macam ni cek barang, cakap ini ni ready, cakap cek.
ข้ามาเราไม่สู้ไม่สู้ผู้เราป้ามีป้าแม่เนี่ยไม่ถึงป้าป้าแม่เนี่ยไม่ถึงเราป้าลูกเดียวมันเนาะมันป้าเราบอกว่าเออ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 เ
ว่าจีก็ยังใช้ปานเนี่ยยังใช้ปานเนี่ยว่าเลยไอ้มาตัวปาเลยโหตัวมีเส้นสวยว่าลูกเจนส์อันนี้ตัวหัวชุดทับไปไม่สู้เอาตัวเลยเออเดี๋ยวเออไม่รู้เลยเออเทียนยาจะไม่รู้อยู่เลยเดียวไอ้ผมยังไม่รู้อ๋อไม่รู้ยังเนาะไม่รู้อะไรไอ้ฮะยี่ห้อยี่ห้อลูกใช้กันเนาะสั้นเนาะก็เปลี่ยนเรื่องจริงเลยเดี๋ยวช่วยมาไม่เนาะแล้วก็มาดูเรื่องตัวเชี่ยนตีมาไม่ได้ไอ้เชี่ยมาเราคัดดีไปเนาะรู้ยังไม่ยี่ห้ออะไรเข้าใจไอ้ตัวไอ้ขงสิเอามาลัวเนาะไอ้อะไรพิจารณาชี้อะไรอะไรโอ้เชิงโน้โอ้ตัวลูกเนี่ยเดี๋ยวตัดดิชี้เนี่ยเดี๋ยวเดี๋ยวเต็มพิชิตเนาะเดี๋ยวมั้งเต็มพิชิตเราโอ้ว่าเลยจะบอกเลยว่าคนรุ่นหน้าไหนชี้มาจะตัดตัดดิมิชิตลูกเลยอะเดี๋ยวมั้งชี้อะไรพิจารณาเข้ามาเนี่ยโอ้โหที่จะมาเนี่ยลูกโอ้จะบอกเลยฉันว่ากูไม่ได้สนใจฉันว่าตียาไปลูกเนาะจะเย่ปริตติเลยจิตติมาเลยลูกที่ซีซั่นโอ้ดิลิมิโอว่าปะเนาะโอ้ไส้วินซาว่าผิดจาเลยสรว่าด้วยเลยวันตาบาเลยเออเราเราว่าปะเนาะจ้อจูซาเลยเนาะเราเลยสรดิลิผิดเสียจินเลยเนาะอารมณ์ด้วยอันเดอร์เมนดิผิดเสียจินเลยไอ้ตะคูเนี่ยเราลุกลุกทาราสรเนาะอารมณ์ลุกดาบาโหเมสดีเมสซิงเกว่าละตะคูตะคูลงอะไรทาไปลุกๆอ่ะจ้อจ้ออดิสิบักก็เลยจ้อตะไหนเราเราดีเยซีเซเอาไปพูดไปจนลุกจ๋าเลยเนาะลุกจ๋าจ้อเซ่มาบ่ามาไม่ชีวโหอารมณ์อ่ะจ้อตะเงินชินนี่โหตะเงินชินชินเราจ้อเล่นอ่ะเลยเนาะโหเออเพราะฉะนั้นอธิกอ่ะดิดีปริตติปโยปโยปโยเสียชินเนาะเอนเตอร์เทนเมนต์ทุกอย่างเสียชินเนาะทุกคู่เลยด้วยไปเลยเนาะเออแล้วหลุมမျိုးဖြစ်တယ်ဆိုရဲ့အတွက်ပြောဝမ်းသာပါတယ်လို့ဟုတ်ကျေးဇူးလက်တင်ပါတယ်ဟုတ်